โอเคခုကတော့ဒါကျွန်တော်နေပြီးတော့มาရောက်နေတဲ့ရက်တွေပေါ့เนาะကျွန်တော်အရှိရက်တွေမှာစားကြည့်ပြီးတော့အစဉ်ပြေတဲ့ဆိုင်လေးကို review လုပ်ပေးမှာပေါ့ဒီဆိုင်က112လို့ခေါ်ရဲ့ကျင်ကအဲ့ဒီမှာအရန်ကောင်းတယ်ကောင်းတယ်ဆိုတာမှာမန္တလေးရဲ့ taste တိုင်းပဲမန္တလေး taste နီးနီးပါเนาะကောင်းတယ်ကျွန်တော် welcome drink မှာပေါ့နော် welcome ဆိုတော့ဆိုင်ကိုလာတဲ့သူတွေကိုဘာအလကားတိုက်တယ်အဲ့လိုပုံစံမျိုးလားဟုတ်ကဲ့ခင်ဗျကျွန်တော်ဆိုင်ကလာပြီဆိုကျွန်တော်ဒါတွေကအလကားတိုက်တာပေါ့ဒါကတည်းက welcome လုပ်တာပါခင်ဗျအဲ့ဘယ်နှယောက်6ယောက်ဆို6ခွက်ပေါ့ဟုတ်ကဲ့6ယောက်ဆို6ခွက်ပြီးပါကုံသွားရင်ထပ်ပေးတယ်ကုံသွားရင်လည်းထပ်ပေးပါတယ်ဩ okay အဲ့ဒါကောင်းနေတယ်ဒါတွေကတော့ဘယ်သူလဲလား free တိုက်တယ် free welcome juice ပဲပေါ့နာနာလိုက်ကြည့်ရှင်ဟုတ်တယ်ပေါ့ကြည့်ပဲโอเคမေတ္တာဟုတ်သွားရှေ့ကြက်ကင်လားဟုတ်ဟာရန်ကောင်းလားဟုတ်တယ်အရန်ကောင်းနေတဲ့ special ကြက်ကင်လားအဲ့ဒါဆိုလဲကျွန်တော်အာနာပါနာနဲ့စားရတော့မှာဟုတ်ကဲ့โอเคဒါရောအကင်ဖို့ယူရတယ်မနော်မင်္ဂလာပါညီမလေးတို့ကိုယူရလေးကင်ပေးပါအကင်ကင်ပြီဆိုရေးကြီးသွားမှာဗာဖြစ်အကင်ကောင်းကောင်းထွက်လာဖို့ဆိုလို့ချင်းကျွန်တော်ဘီရလဲအတင်းနဲ့ဖြစ်နေရမှာပုံမှန်တန်းလေးပြီးလို့ရှင်စီကိုလည်းပုံမှန်တန်းလေးပဲတုတ်ပြရမှာတရားရွှဲသွားရင်လည်းအဆင်မပြေဘူး source ကရော source လည်းရေးကြည့်ရအောင်ဒီမှာပါ source လေးတုံးလေးဒါကြောင့်ကွာမကြီးစော့ရိုးရိုးရှင်နဲ့စားရတာသူကတော့အရသာ၃မျိုးရှိရင်ရှုရှင်ဆက်လေးထွက်တာရှိဟောရှုရှင်ဆက်လေးပဲရှုရှင်ဆက်လေးနော်ဒါလေးကဟုတ်တယ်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 နောက်တစ်မျိုးကကျွန်တော်ကြက်နဲ့စားရတဲ့အရှင်တသက်ရှိရတယ်ဟုတ်ကဲ့ဟောဒါတော့ကျွန်တော်ကြက်ကုန်လုံးအကင်းနဲ့တို့ပြီးစားရအရှင်ဒါတူတဲ့တိတ္တ။ဟော။ဒါမှမပုံမိုက်တာ不然ยังเนาะเปี่ยวอะเยติซอยายแต่มันเนเนก็เปี่ยวเนาะเปี่ยวဒီဘက်မှာတော့တို့ကစ်ချင်းရှိတယ်အဲ့ဒီမှာကျတော့ဒါမီနူတွေပေါ့เนาะအလကတ်မီနူတွေကိုတို့ချက်တယ်မင်္ဂလာပါကိုကြီးဟိုကချက်တယ်လို့ပြောတော့စီချွန်းချက်တယ်လို့ကြားလို့လေအခုလာကြည့်ရဒါပါလေမာလာချက်ကျွန်တော်ဘောโอเคကြည့်မယ်เนาะဟုတ်ဒါလေးကိုလောက်ထားဘယ်လိုလောက်ထားလဲအကြမ်းမြင်လေဟုတ်ဒီဥဒါတော့ဟိုကလေကျွန်တော်ပင်းကပိနဲ့ဒီဟိုကဘာလဲတချက်ဘိုးကောက်တွေကလဝေးရွက်တွေပြီးရင်ဒီဝါ6စေ့တွေနဲ့ကွာကြောင်းနေနော်ဟုတ်ငွေကွာကြောင်းပုံမှန်ကျွန်တော်မာလာချန်ကောင်းအနှစ်ချက်သလိုပဲမာလာချန်ကောင်းအနှစ်ချက်သလိုပဲအဲ့ချုံအထည့်ပြီးတော့ဟုတ်ဒီမှာနိုင်ငံမှာစီထွန်းကိုစီထွန်းလို့မစားဘူးဘလို့စားရလဲတော့ကျွန်တော်လည်းမသိဘူးဟိုဒီမှာလို့ဗမာတိတ်ပြောင်းလိုက်ပြီဆိုတော့စီထွန်းကသူ့ရတာမရောက်တော့ဘူးကြည့်ဟောကျွန်တော်တို့ဒီမှာအထုံဆက်ပုံမှန်တိုင်းတို့စီထွန်းအစ်စ်တိုင်းဆက်ပေးလိုက်လို့ရှိရင်တို့ကအထုံဆက်လျှော့ပြီးပါအဲ့လိုမျိုးပြန်ဟုတ်တယ်ဟုတ်တယ်ဟုတ်မာလာချန်ကောင်းတော့ကျွန်တော်ချက်ကျင်တဲ့တိုင်းဆက်လို့မရဘူးဟုတ်တယ်ရတာပြော့ပြီးတော့ချက်ပေးရတယ်စီထွန်းကိုချက်ပါစီထွန်းစားတာကိုချက်တယ်ဆိုလို့စီထွန်းဆက်ဆန်လေးစားကြပါနော်စားဖို့ကြိုးစားကြည့်လိုက်စားကြည့်လိုက်ရင်ကြိုက်သွားလိုက်ဟုတ်တယ်မလားကိုဟုတ်ဆိုတော့ဒီနေ့ကတော့ဒါကျွန်တော်112ပေါ့နော်နေပြီးတော့ကျွန်တော် AR Landmark ပေါ့ AR Landmark ဆိုတာတော့နေပြီးတော့မှတော်တော်များများတည်တယ်ဒီလို restaurant တွေဘားတွေအများကြီးရှိရဲ့ land ပေါ့နော်အဲ့ဒီ landmark မှာရှိတယ် 112 barbecue restaurant ပေါ့နော်မန်လေးမှာလည်းတို့တခြားဆိုင်ွက်တွေရှိရဲ့ပေါ့နော်ဒီဆိုင်ကအကင်ကောင်းတယ်လို့နာမည်ကြီးလို့ဒါကျွန်တော်လာစားကြည့်ရပါမယ်ဒါပေမဲ့ဒီဆိုင်ရောက်တဲ့အချိန်မှာတော့တခြားဒီ signature လေးကောင်းတယ်ဆိုလို့ကျွန်တော်မှားလိုက်တာသူရဲ့အဓိက signature ဒီကောက်ဒါ112ရဲ့ true special chicken နော် 112 chicken နော်ပြီးရင်ဒါကကြတော့စီချွမ်းငါးမာလာဒီကောင်ကကြတော့ချက်ချောက်ပေါင်စီချွမ်းမယ်နော်ဝမ်းနိုင်ဦးစီချွမ်းပါတော့ဒီကောင်ကကြတော့ကျန်တာကတော့အကင်လေးပေါ့နော်အကင်ကလည်းတော်တော်လေးစုံနေတော့အရင်ကကျွန်တော်နေပြီးတော့မှလည်းမုတ်တွေပါလာစားဖို့လေဆိုတော့ဒီတော့အကင်စုံနေဆိုင်နေကြတော့
အဲတိမ်ရှိဘောနော်ရှိတယ်ဟုတ်ပဲပြင်မနာတော့ပါဘယ်မှာလဲရှိတော့ရှိအဲဒီဘက်ဒီဘက်ပိုင်းမှာဆိုလို့ရှိရင်ဒီဇိုင်းအဆုံဆုံးပဲသူရဲ့နာမည်ကျော် 122 checking လေးကိုအရင်ဆုံးမြည်ကြည့်တယ်ကျွန်တော်အကောင်လုံးတော့ကျွန်တော်တယောက်တစ်ယောက်ကောင်မသားနိုင်ဘူးနော်ဒါက taste စံပြတဲ့အတဘောပေါ့ကျွတ်ဒီ checking ထက် sauce နဲ့ checking ကပိုလိုက်သွားတယ်လို့ပိုပြောလို့ရတယ်ဘိန်းစီလေးတည်းပါတယ်ချက်ကိုလည်းကျွတ်နှက်ထားတာဆိုတော့တတားရရတာဝင်တယ်သူရဲ့ဒီ spice တွေပေါ့နော်ဒါတော့ဘာညာ citrus ငါးပေါ့ရမမာပါဘူးတို့ကဲနာပျော့ပျော့လေးပဲအဆက်ဟက်ကွက်တိတကယ်ကောင်းတယ်ဒါလေးကတော့အထူးစပယ်ရှယ်သူတို့ရဲ့ငါးကင်ပါကကရက်ကင်လေးကိုမှဒီငါးအစာလေးကိုသူတို့ဘိုက်ထဲမှာမထည့်ပဲနဲ့ငါ့ကိုအပြားလိုက်ကင်ပြီးတော့အပေါ်ကနေဒီလိုလေးလုတ်ပေးတာငါလက်ဖက်လိုလိုပါလိုလိုနဲ့အကင်းစရာငငယ်လေးပဲရှိသေးတယ်ကောင်းနေပြီဟိုကတော့သူတို့ရဲ့ကျညိုလေးကိုမြည်ရမယ်အချိန်ပေါ့နော်122ရဲ့ True Special ပပညာညာဟမ်လေသမိုင်းကျညိုလေးဖြစ်ပါလေဝါဘဝနေပြန်ရောက်သွားသလိုပါပဲလားဟိုဒီခုကျွန်တော်ကအပြင်မှာစားရင်အပြင်ကိုလည်းကျွန်တော်ရိုက်ပြတာလေစားပြင်မှာစားရမို့ကျွန်တော်ဒီထဲမှာစားဘာလို့ဒီထဲမှာစားရလဲဆိုတော့အဓိကပျော့ပျက်နေတာဒါကသူတို့ရဲ့ VIP room လို့ခေါ်အဲကွန်းရှိမယ်ဒီလိုအပြင်စင်လေးနေပေါ့နော်တထောင်ပဲရှိရတယ်ကွာဒီကန်တထောင်ကတိုင်း limit မရှိတန်ကျဲအဲအဲ့တော့ဗာကြီးနေရာဒီပူလို့နေရာဒီပူရဲဆိုရင်တော့မှဒီမှာတတောင်းပေးပြီးအဲကွန်းလိုက်ခံလို့ရတယ်ဒါလေးကအရင်သဘောကျလို့ကျွန်တော်ဒါလေးကိုဒါဝန်ဝန်တူတူရဲ့ VIP room ပေါ့နော် VIP room ပေါ့ private room ပေါ့ private room ပေါ့နော်ဒါတတောင်းရိုးချချက်တတောင်းမပေးရတယ်အတိုင်း unlimited ဘလို့လဲချက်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 ကတူလူရဲ့ပြည့်တယ်ပုံမပြတ်ဘူးချီကျော့ style မှာဆိုရင်တော့နည်းနည်းလေးထုံနေမှာဟွာကျောင်းရဲ့အနံ့လေးတင်းတင်းလေးနဲ့မွေးနေမယ်စက်နေမယ်ဆိုရင်ဆောင်းမှာဒါကြောင့်ဆိုတော့ကျွန်တော်ကိုယ်တိုင်လည်းချက်ချက်ကိုတောက်လျှောက်ရောင်းနေတယ်ကျချပါတော့ကောင်းမွန်လာလေနော်ဒီကောင်ဘလို့လဲကိုကောကောင်းပါဒါတော့ဒီနေ့ရတော့ဒါကျွန်တော်နေပြီးတော့ AR လမ်းမပေါ်မှာရှိတယ်122 barbecue ဆိုင်ဟိုဒါကျွန်တော် review လုပ်ပေးခဲ့ရပါတော့ဒီဆိုင်မှာပြီးရဒီချားဟိုင်ရရပါ။အာနေပြီးတော့ရောက်ခဲ့မယ်ဆိုရင်ပဲဖြစ်ဖြစ်နေပြီးတော့သူတွေပဲဖြစ်ဖြစ်ငွေကင်ကောင်းကောင်းစားချင်တယ်ဆိုလို့ရ AR လမ်းမပေါ်မှာရှိတယ် 112 ဆိုင်ကိုလာပြီးတော့စားကြည့်ဖို့ကျွန်တော်ဖိတ်ခေါ်ချင်ပါတယ်အရင်မိုက်ပါတဲ့အရာသားတွေကဒေးစင်းတော့တော်ဝင်တော့နေမှာလဲကျွန်တော်တို့တခြားဆိုင်တွေတို့ပြလာခဲ့ပါဦးမယ်တတကိုယ်တော့တတပြပေးလို့နေပြန်တတတတာကောင်းလို့မေးတရားကြောင့်မေးစဉ်းစားရတယ်စဉ်းစားနေပါပါစားပါပါစားမစမ်းတာအခုအရင်များလို့ကျွန်တော်ကဆက်ဆွဲလိုက်အောင်မယ်ဒါကတော့ဒီရုပ်ဆုံးဗီဒီယိုလေးရိုက်ပြီးကျွန်တော် taste လေးကိုဒါ promote လုပ်ပေးခဲ့ရပါတော့ okay နော်